Step 1 Zoom account ကို sign up လုပ်ပြီးတော့ create လုပ်နေရပြပေးပါမယ်ဖြစ်ပါတယ် Okay ပထမအဆုံးကျွန်တော်တို့ Google Chrome က search bar မှာ Zoom as ဒါဆိုရင်ဒီပေါ်မှာတွေ့ရတဲ့ Zoom as ဆိုတဲ့ဟာလေးကိုပေးပါဒါမှမဟုတ်လို့ရှိရင်လည်းတစ်ခါတည်းဓာတ်ရိုက်သွားလို့ရအောင် description လေးကို link မှာလည်းပေးထားပါတယ်အဲ့ရနဲ့တက်ဆင်သွားလည်းရပါတယ်ဟုတ်ပြီအရင်ဆုံးကျွန်တော်တို့လုပ်ရမှာဒီမှာ sign up it's free ကိုမှာ Zoom account လုံးဝမရှိသေးဘူးဆိုလို့ရှိရင်ဒီ step လေးကိုလိုက်ပြီးတော့လုပ်ပြီးလို့ရပါတယ်ဟုတ်ပြီအဲ့တော့ပထမဆုံးလုပ်ရမှာက sign up it's free ဒါလေးကိုတစ်ချက်နှိပ်ပါဒါဆိုရင်ကျွန်တော်တို့ဒီမှာ date of birth တွေကိုဒီမှာထည့်ပေးရမှာပဲဖြစ်ပါတယ်ဆိုပါစို့เนาะဒီမှာကျွန်တော်အဆင်ပြေ date ကိုထည့်လိုက်မယ်ပြီးရနဲ့ continue ကိုနှိပ်လိုက်ပါဒီမှာကိုယ့်ရဲ့ email address ကိုထည့်ပေးပါပြီးရနဲ့ sign up ကိုနှိပ်ပါဟုတ်ပြီကျွန်တော်တို့ရှိကို activation email လေးပို့ထားပေးပါတယ်အဲ့ဒီ email လေးကိုတွားပြီးတော့ကျွန်တော်တို့က activate လုပ်ပေးရပါမယ်အဲ့တော့ဒီမှာ open gmail ကိုဖွင့်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ email ကိုရောက်သွားမှာပဲဖြစ်ပါတယ်ဒီမှာတွေ့နေရတဲ့အတိုင်းပဲပို့ထားပါပြီ Zoom နဲ့ please activate your Zoom account အဲ့တော့ဒီမှာကျွန်တော်တို့ activate account ဆိုတာလေးတွေ့ပါလိမ့်မယ်ကိုယ့်ရဲ့ email မှာဒါလေးကို activate လုပ်လိုက်ပါဒါ activate လုပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီ website ကိုရောက်သွားမှာပဲဖြစ်ပါတယ်ဒီမှာကျွန်တော်ထပ်ပြီးတော့ဖြည့်ပေးရတဲ့အပိုင်းလေးရှိပါမယ်ဒီမှာ first name ကိုထည့်ပေးပါ plus ကတော့ကိုအဆင်ပြေတယ်လို့ပေးလို့ရပါတယ်ကိုယ့်ရဲ့ကိုယ်ပိုင် account ဖြစ်တဲ့အတွက်ဒါဒီကျွန်တော်တို့က no ကိုပဲရွေးပေးရမှာပဲဖြစ်ပါတယ် continue ကိုထပ်နှိပ်ပါဟုတ်ပြီဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Zoom account က create လုပ်ပြီးသွားပြီပဲဖြစ်ပါတယ် okay အဆင့်2အနေနဲ့ကျွန်တော် meeting ကိုဘယ်လို host လုပ်ရလဲဆိုတာလေးကိုရှင်းပြပေးပါမယ် host လုပ်မယ်ဆိုရင်ကျွန်တော် meeting လုပ်ချင်တယ်ဆိုရင်ဒီမှာ host ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပြီးတော့ video ပိတ်ပြီးတော့ပဲကျွန်တော် meeting လေးခေါ်လိုက်ပါမယ်အဲ့တော့ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီအောက်မှာဒီမှာတွေ့ပါလိမ့်မယ် Zoom ဆိုတာလေးတွေ့ပါဒီ Zoom ကိုဒါကတော့ desktop app လေးကိုသူက download ဆွဲပေးတာပဲဖြစ်ပါတယ်ပထမအဆုံး Zoom စသုံးတဲ့သူတွေကိုယ့်ရဲ့ computer ထဲမှာ Zoom desktop application မရှိလို့ရှိရင်တော့ဒီလိုပုံစံလေးဖြစ်သွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ Zoom application ကို download သူ automatic ဆွဲပေးတာပဲဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုကျွန်တော် activate လုပ်ရပါမယ်ဒီအောက်က download ဆွဲထားတဲ့ဟာလေးကိုကျွန်တော်တို့တစ်ချက်ထပ်နေလိုက်ပါဒါဆိုရင်ဒီ Zoom application ကိုကျွန်တော်တို့ရဲ့ computer ထဲမှာ install လုပ်နေရပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ရဲ့ Zoom app က download ဆွဲပြီးသွားပြီပဲဖြစ်ပါတယ်